Después el sábado, ¿sí? มาดูตรีออกไปเนี่ยมาดูตรีออกไป
这个我一跳了，所以把然后就来点这个加歪的。Mbak Putri Pak Mbak Putri Pio Mbak Putri Pio Pak Mbak Putri Pak Four, three, bar. Oh, no. Three, four, bar. Yeah, no, but I'm not doing it. Four, three, bar. Four, three, bar.Mara putri babe. Aluma babe, ni amnya lo. Aluma cina le tu ni lo tengah ni, macam ni. Matri puba. Tak kau ini bab babi nak ni? Tak jom dia. Matu pu op cewa ya. Saya aku jangan dulu. Tunggu ni macam, jom ni macam. Kau mana? Kau mana? Pagam. Pagam.好嘞，好的呀。那么个，安尼嘛，安尼嘛呀。马杜普奥巴呀。马杜普奥巴呀。快铺皮娃呀！叫哪里铺吧？快铺吧，别动！铺吧，别。哈哈哈哈！铺皮娃呀！别别，俺老几的，你别打！别别，俺老几的。Mas seven puba. Mas seven puba. We are seven who say what are Mimisha? Mas seven puba. Mas seven puba. Mas seven puba. I don't need to do my part.Mak, eh, boleh pihai. Hei, Mak lapu ah. Lapu kita lagi. Abi, kuda ni. Mak pul lah ba. Lapu ba.Let's go.
得他比交的啊家里家里边的交的他比我在得比交的那那边铺皮娃呀我家里边写的比较的那边铺娃我们这里去那里边查给搞那边，这边来交的，快点的。铺那边吧。那个铺那边吧。铺那边，那跟那边查。查给，多查呗。搞那边，你得给搞那边。那边铺吧。不拉不拉的，拉家的，拉的。那不拉的。这都不叫片面，不叫那那个。搞的不比外不沾，搞的不要。喂喂。快啊！都快啊！拖呀！拖来呀！啊，拖来没嘛？不带，俺们不一样，俺们有的不带。你在哪里？哪里？好。妈，快来没嘛？妈的，快来没嘛？你这边不来？这边来。搞的呀，不过，这边他的。那那边拍吧。快点，离他那吧，不来。没人弄七端的便便，你那留的面远。这招的搞的呀，五万块。那个了，拍那边吧，这边。那么远了，太高了。没的呀。这么些没多。好点，我想没看到你。那买两个嘞。不是那边吗？那边没点来打的呀？这那边，这那边吧，都。好点，不要玩意。那边是吧，对吧？那边是吧？好吧，一个。不咋样了，我等下你得拼下来个。不 seven level 吧？是 level 吧？没来了，没米的吧？这边的没这边的，没给你的不要了，啊，咱有的没。level 是吧？喂，喂，那是哪边嘛？这边，这边是吧？是哪边的楼？你看，老大的，老大，老大的了，后边的还蛮肥的。这边来，这边来。那这边哪边嘛？我家给，我家给，我家给，我这样，我这样，我这边来，我这样。这边来，这边。那么高的多，嗯，八台路嘞，那那边三米吧。交大高的边头，交大给他位。好。那边三米吧，三米那边吧。是啊，你不还没多少了，没多少吧？家里也是冬天，你们别要嘛，大家。家给冰下来，家给电冰冰，不过搞来不多的，比较旺。叫他。下来。不加多也不行。买个了，吃吧嘞，买哎，来没嘛？买个了。买个了，哎，来没嘛？天乱天乱，你干嘛没压力了？听见了吗？你干嘛没压力？哎，来呗，来吧。哎，来没嘛？哎，亲，来吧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 。来吧，来吧，来吧。哎，来吧，来吧。哎，来吧，来吧。你们对家了，有一个他们，哪个？你们有点聊了聊。我们不留下追到你啊，这个。老的老，耽误的，我那老的专业外老的。你哪边？哎，你们哪了？
မလို့ကိုမရပါအသေးလူကြတောင်းတယ်မလို့ကြရမှာလားဟုတ်လားဘယ်မှာလာမတ်ပါလို့အဲပြောလား तू ပြေးမှာလာမတ်ပါတဲ့ကိုမဲကိုမကတော့11အိပ်ပါပြီဗျာဟိုကြီးတည်ပေးတာလေအကြောင်းသားလီးလိုက်တော့ဗျာမင်းမကြောက်ဆရာလေးဖန်ပြိုင်ဝဲမသွားဘူးလားဟုတ်ပါရဲ့ဗျာမသွားပါဘူးဗျာသူဖားပြရရောပြန်လာမှာ73ရက်နေအကျိုးရနေနေမှာပြန်ရောက်မှာပါပြန်ကုန်တိုင်ဝဲက71ရက်နေဆိုတော့မမီတော့လို့ပါဗျာမအိတ်11အိတ်ပါဗျာလေသောတာကိုလက်ထိုးထားတယ်ဗျာနော်။ဝီတဲပေးတာပြီចောင်းသား။ဟေး!ဝီ!ဝီ!ဒီမှာလား?ဒီမှာလား?ဒီမှာလား?မကတော့အိတ်ဝမ်းပါ။ဝမ်းအေးဘလို့ပေးပါလဲ။ဘလို့ပေးပါလဲ။ဟာဝမ်းအေးဗျာ။ဆယ်ဆင်းရအောင်မသွားကြည့်အောင်မလား။လက်ချောင်းကိုမချောင်းနိုင်ဘူး။ဟုတ်ဟုတ်။ကြောက်တော့။ကြောက်မကတော့11အိတ်ပါမကတော့11အိတ်ပါဗျမကတော့အိတ်11ပါမမတို့ရယူမှာ level ယူမှာအတန်တဲပြီဟုတ်ကဲ့ကောင်းတယ်ကွာဟုတ်ကဲ့ကွာမင်းကတော့11အိပ်ပါပဲဗျမင်းဝင်းသားမှာမင်းကဘာလို့ဝင်းသားလဲကွာပါပြီအထက်ဟုတ်ဟုတ်ဟုတ်ပဒါကယ်ရီဖြစ်သွားပဲဗျအမအိပ်11ပါဒီလုံးတော့အမရသေးတဲ့အမပါဗျာနော်လဲပါအိပ်ပါဗျာနော်ပတိုင်းလွှတ်ချုပ်မှုလေးလည်းပြည့်တယ်ဒီနေ့ဘောဘွေးမိနေတယ်ဒီကူတာဘာလဲဆက်လို့ရစားတယ်ဒီကတက်ကုန်ပြီလားမရပါဘူးဒီနော်ဟုတ်ပြီအားတက်ပါတယ်မတ်တက်ပါတယ်အမတ်9 11ဖြစ်သွားပြီကဒီပဲလို့ပုံတက်လို့လည်းတရားတက်မယ်အမတ်9ပါ9 11ပါအမတ်9 11ပါတက်ပါတယ်နော်ဟုတ်ပြီတက်ပါတယ်နော်လေးဟာဘောလေးရှာပါဘောင်းဘောင်းလေးဗျာပေါ့ရကကြာခဲ့ဘွာလည်းရမ်းပြောနေရပဲပြီးအပေါ်ဆောက်တော့ရေးပဲ11နိုင်ပါဘွာဆိုဒီဟုတ်ရေးဘွာမပြောဘူးလေ11နိုင်ပါနော်ဟုတ်ပြီဟုတ်တယ်ဘွာဘွာနဲ့9ပါမကတော့9 11ပါမေးရလို့ဖုန်းကိုဖောင်းလိုက်ပါလေ။အဲနိုင်လေးပါမှာနော်။ကိုကြံကေးပြေးကြပြီ။အော်ဟုတ်လား။11နိုင်ပါပဲဗျ။နိုင်ပါပါ။မကတော့11နိုင်ပါ။မေးရ။အဲပတန်လို့မတ်တက်ပါဗျ။အမှတ်တွဲနိုင်ပါ။နော်တက်ကမဲ့မတ်ဒီမတက်ခဲ့ပဲဖုန်းကိုဘရောကြောင့်မတ်တက်တော့။နိုင်ပါ။မကတော့တွဲနိုင်ပါ။လေတွေ့တိုင်းပါဗျာနော်ရေပူပါရေလွှားပါွာတယ်မိပါ9တွဲပါဗျာကျောင်းကအကွာချင်းလုံးရိုက်တာကောင်းတယ်ဗျာနော်ဘယ်သူသိဆိုးလေးလည်းမသိဘူးခဏလေးမပါပါနဲ့ဟုတ်ပါဘူးမပါပါနဲ့မကတော့9တွဲပါကြာကြက်မိထားပြီဟိုငိုကောင်းတယ်ဗျာဘူးလာနေနေလေအကူလေးလေးဟုတ်တယ်မင်းတော့ကောင်းတယ်ကျွန်တော်ရေပြောမတွဲနိုင်ပါပဲကနိုင်တွဲပါလေနော်ပတန်မနိုင်တွဲပါပတန်မိထားပြီပတန်ကောင်းတယ်မြေ့ပေးထားတယ်ဘုန်းကိုတော်ချထားတယ်ထပ်ပြီးကျောင်းသားကောင်းတယ်ကိုချကေမတ်တက်ပါလေအမလက်တွဲပါတချို့သွားကြတယ်ဟိုတော့တောင်းရတာဟိုချိန်မှာသုံးရင်ဖြစ်လက်တူပါမလက်တူပါရတယ်အမမတ်တက်ပါလေအမ11 12ဖြစ်သွားပြီဗျအမ11 12ပါမကောင်းတော့ပြောတယ်အမတို့ရတယ်စီကတော့ရ
11 สุดท้ายเนี่ยเนี่ยเลยตู้ตู้ส่วนตู้เปียวตะละกลับไปมาตู้เปียวตะละกลับไปมาเลยแหละเลยมาตาตู้ตาตาตาลงไม่ได้ป่ะเปียวฮะไม่ได้ฮะอันเนี้ยตีหน่อยเปียวเปียวเปียวป่ะเนี่ยงาเซ้กันไม่ลงไม่รู้มาเซ้นี่ไปเปียหมองกูเย็นน่ะไปหน้าเลยป่ะตนเราลาเซ้นี่เปียยังเซ้ไปแล้วกูอ่ะไม่กูดีด้านเนี่ยกูตะโจเนี่ยซ้องน่ะกูอ่ะสิกันอ๋อเนี่ยกูอะไรอยู่อะไรเนี่ยสิกัน มาก็11ด้วยป่ะมาเอาเนี่ยมาโอเคมาโอเคแล้วก็สุดท้ายมันจะเข้ามาจะเข้ามาไม่ได้ป่ะโอ้ไม่ต้องมาบาดีเลยเปล่าโหเร็วหน่อยโหเร็วหน่อยเฮ้ยเปียวเอาเนี่ยแม่เลยไล่เลยประมาณนี้คนนี้ก็มาไม่แน่ใจหมดล่ะเปียวกูอีกทีเปียวกูอีกทีเอาเนี่ยดีดากรีอ่ะสิดาโอ้เท่าไหร่ตัดจริงเหรอตัดจริงเหรอ มากระโดดเลเวลตัวแบบนี้มาเจอโลโคก็ได้ดูว่าแสดงว่าน่าจะมาไปบ่หนูแกใช่ละลีลงได้ฟรีดีกันถ้ามาถ้าเสียเพียวว่าหมองเย็นออกมาเปล่าโอ้จะเอาไอ้ตัวแบบกูเย็นออกมาเปล่าว่าจะไม่ได้ปุ๊บอยู่อย่างเงี้ยอย่างเงี้ยไม่เจอหนูอยู่อย่างเงี้ยแล้วคือกูจะอ่านเรื่องนี้ดีกว่าเพี้ยเราเอาเดี๋ยวมาจีบอะไรได้มาจีบอะไรเอาเดี๋ยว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 
包别的嘛，人家讲嘛没有嘛，他那个叫。那个对，那边嘛的。哦，没表演了。不老呀。后头的聊，有戏的，准备在那边演嘛，晓得不？没演的吧？哎嘛，准备用的都红眼的。对呀，对呀，对呀，没戏。哦，那边嘛没演的。哎，张队也背住了，哎，张队，苗总这里，没呀，没呀，老外这里，张队也背的，不也把片的了没得？我五六背了不戏，俺都背呀，你，我你，没去了。啊是，我买的俺都没进来了，俺都没进来，都看见了。เบย์มาเลเวนตัวแบบนี้เบย์มาเลเวนตัวแบบนี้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 มาเ
ဆက်တက်မှာလဲအမကြီးကဘောတာလားအဲ့လားလေးတေးလို့ရတယ်ဒီလောက်ဆက်ပြီးရတယ်ဘူးစင်ပါဟုတ်ပါတော့11တွဲပါပဲဗျဒီလိုစိုးစောင်းတော့နိုင်လို့ပြုံးနိုင်တော့ငါလုံးမပြေကြံ့ကြံ့စီနိုင်ဆိုတာပါဘာကြောက်ကြောက်ဘာကျဲမလားဘာဆက်ချင်လာတော့အဲ့လိုရတယ်လက်ပြီ
မတူတွဲအော့ဖြစ်သွားပြီဗျမတူတွဲအော့ပါအဲ့လေးမှတ်နဲ့ကိုက၄မှတ်ဆိုရမှာဟိုက၁၁မှတ်ဆိုရမှာမတူတွဲအော့ပါမတ်တွဲချပါလေပင်တွဲပြန်တော့တွဲဖြစ်သွားပြီဗျာတော့လေပင်တွဲရတယ်အေးဆက်လက်ရှိတယ်လေဝယ်လိုက်ပြီလားဘုံကအဲ့ရဘုံကဝယ်လိုက်ပြီဘယ်တော့ဘယ်တော့အဲ့ဒါလက်လာပါလေခဏခဏဘယ်အတေးရအူလာနောက်တယ်လေရလာတော့好厲害啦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 ထက်တယ်ဘူးတို့ဆုံးတော့ပြေကဒါပါပဲကြီးပြောရအဲ့ပါကြောင့်ကျွန်တော်ချင်းပဲဒီကောင်းတယ်ပြီးလို့ရှိရင်တော့တော့တစ်လုံးတစ်လုံးတော့တစ်လုံးပြတ်တယ်ကြီးပြောတော့ပြီးတော့ပြီးတော့ပြပါမယ်ကျွန်တော်နောက်ဆေးလေးပြပါမယ်ပြီးကျွန်တော်ရုပ်ဆောင်ချုံချုံလာပါလေကျွန်တော်ရှူပါလေဒါလည်းပြတ်တယ်ပြီးကျွန်တော်ပြတတ်တယ်ပြောရမှာတော့ point တွဲပါ point တွဲတာ point တွဲခဲ့ပါတယ်နော်ကတ်တွေပြီးဆုံးသွားပါပြီဗျ။ဟိုကိုရောအုတ်ချင်းရတော့ဝေးသွားပါတယ်။ညံ့ကိုဘာလို့ပွဲပေါ့။ဘယ်ကောင်းလေးရှင်ဆက်လွတ်မိပါလဲနော်။အားလုံးပဲကျေးဇူးတင်